ိုင်းစတန်မြန်မာပရိသတ်ကြီးအားလုံးပဲမင်္ဂလာပါကျွန်တော်နာမည်ရမ်းပြီပါကျွန်တော်အခုကတော့မိုင်းစတန်မြန်မာရဲ့ question တွေဖြေဖို့ရောက်ရှိနေပါပြီရောစလိုက်အောင်စပြီးရွေးလိုက်အောင်အရှိဆုံးအရွေးလိုက် M အဲ့လိုမျိုးကြုံဦးကြောမှညံရတော့ကျွန်တော်သိမကောင်းကျွန်တော်မှညံသိမကောင်းကျွန်တော်မေးတက်တယ်အဲ့လိုလူတယောက်နဲ့အဲ့လိုတွေ့ပြီးခဏလောက်တွေ့ပြီးသွားပြီဆိုရင်ကျွန်တော်အဲ့လိုအမြဲတမ်းမတွေ့ပြင်ကျွန်တော်အဲ့မေ့ကောင်းဟိုအမြဲတမ်းအဲ့လိုတွေ့နေပြမှမှတ်မိတတ်တာပေါ့နော်ပြီးတော့ကျွန်တော်အဲ့လိုအတိတ်တွေပါတယ်အဲ့လောက်ကြီးကြီးဟိုပြန်ပြီးတော့မှတ်ညံအောင်အဲ့လိုမျိုးပြန်ခေါ်တာသိမရှိဘူးလက်ရှိမှာအဆင်ပြေအောင်ကျွန်တော်အကောင်းဆုံးပဲလုပ်တယ်ပေါ့အဲဒီကတော့အဲ့လိုမျိုးဆွဆွမြဲမြဲရှိတာဆွဆွမြဲမြဲကြီးတစ်ခုရှိတာဆိုတော့အဲ့လိုမျိုးကျွန်တော်တို့ဟိုမိသားစုကိစ္စတွေပါအဒီလောက်ပဲရှိတာကျန်တာတွေကကျွန်တော်အဲ့လောက်ကြီးဆွဆွမြဲမြဲကျွန်တော်မထားဘူးလက်ရှိမှာကျွန်တော်ကောင်းနေဖို့အတွက်ပဲကျွန်တော်ရှေ့ဆက်သွားလိုက်ရောဟုတ်နောက်တစ်ခုထပ်ရွေးလိုက်ရအောင်ဟုတ် A นูปัญญาဆိုတော့လေကျွန်တော်တယောက်တည်းပေါ့เนาะကျွန်တော်တယောက်တည်းခံယူထားတာဆိုရင်တော့ဘယ်လိုပြောလူတွေအတွက်လည်းဖြစ်နိုင်တယ်ပေါ့เนาะအนูปัญญาတော့လူတွေအဓိကတော့လူတွေအတွက်ပါဆိုဒီนูปัญญาเนี่ยအလုံးအားဥစ္စာနီးစက်နေတာဆိုတော့လေဟိုကျွန်တော်တို့တရုပ်ဆောင်ပဲဖြစ်ဖြစ်ဒီဥစ္စာပေါ့ဟိုဆိုတော့ပဲဖြစ်ဖြစ်ပေါ့เนาะအဲပဲ artist ပဲဖြစ်ဖြစ်ဒီလူတွေเนี่ยပဲအလုံးအားဒီကိုဖန်တီးရတဲ့ဟာတွေကအလုံးနဲ့တက်ဆိုင်နေတာဆိုတော့ကိုယ်ရဲ့ကောင်းခြင်းဆိုးခြင်းပေါ့နော်ကောင်းခြင်းဆိုးခြင်းတချို့ဆို knowledge ပေးတာတွေရှိတယ်ဒီအနုပညာနဲ့ပတ်သက်ပြီး knowledge ပေးတာတွေရှိတယ်တချို့ကြတော့ဒီအချစ်အလွမ်းပေါ့နော်ကိုယ့်ရဲ့ခံစားချက်တွေနဲ့ပဲအားလုံးချပြနေတာဖြစ်တဲ့အတွက်လူတွေနဲ့လည်းကျွန်တော်ကတော့ဒီအနုပညာတက်ဆိုင်နေလို့ထင်တယ်အနုပညာကြောင့်ပဲတချို့တွေကပြောင်းလဲသွားတာရှိတယ်ပြတဲ့အဲ့လိုအနုပညာကြောင့်ပဲတချို့ဆိုးသွားတာတွေရှိတယ်အနုပညာကြောင့်ပဲလမ်းမဝတာလို့အနုပညာကြောင့်ပြောင်းလဲသွားတာလို့ဥပမာပေါ့ဘယ်လိုပြောရမလဲရမ်းမိုက်ပါတယ်ဆိုရင်လူဇိုးတွေပြလူမိုက်တွေဇိုးတွေပေါ့အဲဥပမာကျွန်တော်အဲ့လိုမျိုးဥပမာထားပြီးပေးရမယ်ဆိုရင်သူတို့တွေကိုအနုပညာလောကထဲဝင်ကြည့်ကြည့်လိုက်သူတို့အနုပညာလောကဝင်အဲ့သူတို့ကလိမ္မာဝါလိမ္မာအားလုံးကဘာလို့ဆိုတော့လုံတင်တာမလုံတင်တာသူတို့တဖြည်းဖြည်းနဲ့ပြောင်းလဲသွားဒီလူတယောက်ကတဖြည်းဖြည်းနဲ့တိုးတက်လာတဲ့အမြတူထားမလို့ရဘူးဆိုတော့ဟောတဖြည်းဖြည်းနဲ့စင်ကျင်လာမှာပြီးရင်သူ့အားပေးတဲ့ပရိသတ်ကိုလမ်းမမရောက်အောင်ဒီ artist ကိုဟိုအရန်ယူတုတဲ့လူတွေရှိရဗျာအရန်ခွေစီဖြစ်တဲ့လူတွေကသူလုံးသမျှဟာကိုလိုက်လုံနေပါဗျာတိလားလုံးသမျှဟာကိုလိုက်လုံနေပါဆိုတော့ဒီလူတယောက်ကမှားဝိုက်ဆိုတော့လည်းပရိသတ်တွေကလည်းမှားဝနိုင်တယ်ပေါ့အဓိကတော့ကျွန်တော်ကတော့အဲ့အနုပညာကတော့ကျွန်တော်လူတွေနဲ့တော့တက်ဆိုင်နေလို့ကျွန်တော်ထင်တယ်ဟုတ်ကဲကျွန်တော်နောက်ထပ်မေးခွန်းတစ်ခုထပ်သွားလိုက်ရအောင် F ကြည်ပထမဆုံးတွေ့ကြတော့ကြည်ကကျွန်တော်မိမချူတာအဲကျွန်တော်ရဲ့ပထမဆုံးတွေ့ကြတာအဲ့ဒါပဲအဲ့ဒါဗာလဲဆိုတော့ကျွန်တော်မိန်းမနဲ့ကျွန်တော်စပြီးတော့အတူတူနေတဲ့နေပေါ့နော်အတူတူနေတဲ့အချိန်မှာကျွန်တော်တို့မှပတ်စံ6သိန်းဆိုမှကျွန်တော်နဲ့ကျွန်တော်တင်ငယ်ချင်းအတွဲသူက3သိန်းကျွန်တော်က3သိန်းအဲ့ဒါနဲ့ကျွန်တော်ဟောလေးတစ်ခန်းကိုငှားပြီးတော့ကျွန်တော်အဲ့ပတ်စံ6သိန်းနဲ့အကြောင်းနှစ်တွဲပေါ့နော်အဲ့ဒါကျွန်တော်လိုက်တာလေးနဲ့ကျွန်တော်စကြအဲ့အင်ဂျီတွေပါလေဆိုရင်ကျွန်တော်ဘုံလေးနဲ့ကျွန်တော်ထည့်တာပေါ့နော်အဲ့လိုမျိုးအဲ့ရနဲ့ကျွန်တော်စတာဆိုတော့ဟိုအရန်ရင်ခုန်မှုကောင်းတယ်ဗျာဟိုပျော်ဖို့လည်းကောင်းတယ်ဘာလို့ဆိုပစံ3သိန်းနဲ့ကျွန်တော်တို့စရမှာဗျာတိလား तू ကလည်း3သိန်းကိုကလည်း3သိန်းအမိမလည်းလက်ခံတယ်ဗျာလက်ခံတော့ तू ကလည်းကိုယ်ယုံကြည်တော့ဟိုမှားလို့ကလည်းမရအောင်မှားလို့မရအဲ3သိန်းနဲ့ကိုငါဘယ်လိုစရမလဲဆိုတဲ့ဟာကြီးတွေးရတဲ့ဟာကြီးအဲတွေးကြုံကြီးကတော့လုံးဝအကြီးကြီးပဲအဲ့မှာလည်းအဲ့လိုစနေနေတယ်ဟိုမှာအဲ့မှာတောင်းနေနေပစံလက်ထက်မှာ1000ပဲဖြစ်သွားတဲ့ဟာမျိုးကြီးပါရှိသေးတယ်အဲ့ဒါဆိုငါတကယ်လို့မှားသွားခဲ့ရင်တကယ်လို့ငါတခုခုဖြစ်ဟိုဘောတော့တခုခုငါတို့အဆင်မပြေဖြစ်သွားခဲ့ရင်ဘယ်လိုနေမလဲဆိုတဲ့ဟာမျိုးကြီးကတော့အလုံးဝအမကျွန်တော် fresh hp ရမယ်။အဲ့ဒါမိကုန်းတစ်ခုကိုဆက်သွားလိုက်ရအောင် i ကျွန်တော်ငုံချောင်အချောင်အဆောင်လာကျွန်တော်တခုဆိုကျွန်တော်မသိတယ်လို့ပဲနေတောင်းတောင်းဆရာကြီးလုပ်လေးလုပ်ထားတော့မရှိဘူး။ဟိုဒါမှသိတယ်။အခါကျရင်ပြောစရာရှိတော့ကျွန်တော်ပြောလိုက်တာပေါ့နော်။အဲ့လိုတခုကိုအဲ့လူတယောက်ကတခုခုဟိုလုပ်ထားပြီဆိုရင်မသိတယ်လို့ပဲနေလိုက်တယ်ဗျာဒီလားအဲ့တစ်ခေါက်ပဲကျွန်တော်ခံလိုက်ပြီနောက်တစ်ခေါက်ကျွန်တော်မခံတော့ဒါပေမဲ့အဲ့လူနဲ့ကျွန်တော်ဝူးဝီးနေလိုက်တယ်အဲသူတို့တိတော့ခေါင်းဆောက်ပေါ်ပါခေါင်းဆောက်ယူပါဘာမှသိမှာမဟုတ်ပါဘူးတော့ငနုံပါငအပါပါသိရမှာအဲ့လိုမျိုးသူတို့ရဲ့အနေထားမှာတော့ကျွန်တော်ကတော့အဲ့လိုမျိုးပဲအဲ့မဲ့ကျွန်တော်စိတ်ထဲမှာတော့သူတို့ကဘာဒီလူကဘလူမျိုးရှိတယ်ကျွန်တော်လူတွေနဲ့ကျွန်တော်ဟိုပေါင်းသင်းဆက်ဆံလာတာဟိုအရန်များတယ်ဗျာကျွန်တော်လူပေါင်းဆန်တယ်လူချီလူခင်လည်းပေါ်တယ်ပေါ့နော်ကျွန်တော်လူအရန်အပေါင်းသင်းဆိုလည်းအရန်များတယ်ဗျာနေရာတိုင်းမှာကျွန်တော်အပေါင်းသင်းရှိတယ်အဲ့လိုမျိုးကြောင့်ကျွန်တော်ဘယ်လူကဘယ်လိုမျိုးဘယ်မိတ်ဆွေကဘယ်လိုမျိုးဘယ်အပေါင်းသင်းကဘယ်လိုမျိုးဆိုတာကျွန်တော်သိတယ်အဲသူတို့ရဲ့လှည့်ွက်တွေကိုပဲကျွန်တော်မသိသလိုပဲနေလိုက်တာဒါပေမဲ့ကျွန်တော်ကအကုန်သိတယ်ပြောရရင်ဆရာကြီးပေါ့ဗျာโอเคကျွန်တော်နောက်ထပ်မိန့်ခွန်းတစ်ခုထပ်သွားလိုက်အောင်
why ကျွန်တော်ရင်တော့အဲ့လိုမျိုးအင်္ဂုလိမာလာဆိုကျွန်တော်နာမည်ပေးထားတယ်နော်အင်္ဂုလိမာလာ Redstone လို့ပါလို့အဲ့လိုမျိုးပေးထားပေးထားနေကျွန်တော်ပေါ်တာတွေကမမှိုက်ဘူးပေါ့မမှိုက်ဘူးဆိုတာနဲ့ဟိုအမှန်တော့ထွေထူးထူးမဟုတ်ဗျာအဲ့နာမည်ကြီးကသူတို့ကလည်းကျွန်တော်ပြီးတော့ဟိအောင်လည်းမင်းလည်း Double B လို့ပေးလိုက်တယ် Double B ဆိုတာ Double B လို့ပေးလိုက်ဆိုတော့ဟိအောင်လို့အဲ့နာမည်ကလို့ကို Double B ရှိတယ်လို့တူသွားမယ်လို့အဆင်မပြေဘူးဆိုတော့ဟိအောင်မင်းကလည်းအကောင့်သေးတယ်တဲ့အကောင့်သေးတယ်ပေါ့နော်ပြီးရင်ဟိုငယ်လဲငယ်သေးရယ်ဆိုတော့မြင်ပြီးတော့ပီဆိုတာကျွန်တော်ပိုင်ဆိုတဲ့နာမည်ကိုယူလာတာဆိုတော့အဲဟိအောင်မြန်ရန်ပီလို့ပေးလိုက်ဟိအောင်အဲ့တော့မစိုးဘူးနော်ဒါတနေ့တော့မျိုးတော့ထောင်းနေတယ်လို့ခံစားရတယ်အခေါ်ရင်ခေါ်ရင်လည်းအနှစ်ရက်တော့တော့ကြောင်မစိုးဘူးဟိအောင်ဒီနာမည်ကခေါ်လို့ကောင်းတယ်အဲရန်ပီလို့ဆိုပြီးကျွန်တော်အဲ့လိုမျိုးပေးချလိုက်တာအဘော်ဒါတွေကျွန်တော်အဖွဲ့ YKN Family ကကျွန်တော်ရန်ကုန်မှာဖွဲ့ထားတဲ့ YKN Family ကျွန်တော်တို့ဘော်ဒါတွေအပေါင်းပြီးဖွဲ့ထားတဲ့အဖွဲ့ရနေပြီးတော့ဒီကောင်တွေကကျွန်တော်ပေးလိုက်တာမဟုတ်ကျွန်တော်အင်္ဂုလိမာလာတို့ပါ Redstone တို့တဲ့ပေါက်ခဲ့ရတယ်ကျွန်တော်ဖြစ်နေမှာတမဲရတော့ဟုတ်โอเคကျွန်တော်နောက်ထပ်မေးခွန်းတစ်ခုတွားလိုက်အောင် C ဒီခုချိန်မှာအဲ့လိုမျိုးဇွန်ဘီတွေကကျွန်တော်ဒီရန်ကုန်ထဲကိုပေါ့နော်ရန်ကုန်ဘက်ကမြန်မာပြည်ထဲကိုရောက်လာပြီဆိုရင်တော့ကျွန်တော်မိသားစုရှိနေတာဆိုတော့ကာကွယ်ရတော့မှာပေါ့ကျွန်တော်ရှိရဟန်ဓမ္မတွေပါရင်လည်းခုတ်ရင်လည်းခုတ်ရတော့မှာအဲ့ကွက်တွေဖြစ်သွားမှာဘာလို့ဆိုတော့သူတို့တက်ကြတော့မှာလေအတက်လို့မရတော့ပြီးနေမျောကျင်တော့ကျွန်တော်ရှိမှာမို့တော့ပြီးနေတော့မျောလို့မရတော့ဒီလာတဲ့ကောင်တို့ဘယ်လိုတက်ရမလဲကျွန်တော်အဲ့လိုမျိုးတွေးဘူးရတဲ့ခါကြီးကျရင်အဲ့ဒီဇုံကြီးကားတွေပါကြည့်တဲ့ခါမျိုးကျရင်သူတို့ကတကယ်လို့အဲ့လိုမျိုးရောက်လာခဲ့ရင်ငါတို့ဘယ်လိုလုပ်ရမလဲပေါ့တဲ့အဓိကတော့မိသားစုကိုကာကွယ်ရဖို့ကတော့အဓိကပဲဒီကောင်တွေတော့ရအောင်တော့ကျွန်တော်ကြုံမှရမယ်ဇုံကြီးကားတွေမှာရှိရလေသူကတခါကြီးကျရင်မသေးဘူးလေမသေးဘူးတော့သူတို့ချက်ကောင်းကိုကရှာတော့မှာတဲ့မှာဒီချက်ကောင်းကိုဘယ်လိုတက်ရမလဲဆိုတာခါကျရင်လက်ဖြတ်လိုက်လို့လက်ကပြက်ပြီးပြန်ထွက်လာရင်စဒုက္ခဖြစ်နေဦးမယ်အဲ့ဒါသူတို့ချက်ကောင်းကိုရှာပြီးတော့ကိုကစဉ်းစားပြီးတော့ဖြုတ်ရတော့ကျွန်တော်နောက်လည်းမေးခွန်းတစ်ခုတွားလိုက်ရအောင် Gabriel ကျွန်တော်မိသားစုအေးအေးချမ်းချမ်းနဲ့တသားရဘဝလေးကိုဖြတ်သန်းနိုင်ပါစေလို့ပဲဆုတောင်းပါတယ်ဟိုလိုအရန်ကြီးချမ်းချမ်းတသားရမှုပဲနဲ့ပုံမှန်စားတဲ့တောင်းတဲ့နေရထားရင်းနဲ့ပဲအေးချမ်းလေးနဲ့ဖက်တန်းနိုင်ပါစေလို့ပဲကျွန်တော်ဆုတောင်းခြင်းပါတယ်။ခေကြောင်လာတဲ့မိန်းကုံးတို့သက်သွားလိုက်အောင်။ရှိရမယ်ထွက်ကြည့်နေပြန်။အဲ။ကျွန်တော်အရင်တော့ကြိုက်တဲ့ခဏန်းက73။အမေအဲ့ဒါဘူခဏန်းလို့သူများတွေကပြောတယ်ကျွန်တော်ဘူခဏန်းလို့ပြောတယ်။ကျွန်တော်အဲ့ဒီ you know mistake တွေပါထုတ်တဲ့ချိန်မှာကျွန်တော်တချင်းဆို73ပို့ပဲ။ကျွန်တော်လုံးဝမလျှော့ဘူး။ဘယ်သူပါပြောပြောအမေ72ပို့လောက်ပါ။မဟုတ်ကျွန်တော်73ပို့ပဲ။ဒါပေမဲ့လူမျိုးတိုက်ဆိုင်တာလို့အဲ့လိုဘူဝါတာလို့မရှိဘူးပြတဲ့ကျွန်တော်အယူဟိုလိုကြီးတော့အယူကြီးတော့အရန်တော့မရှိဘူးအဲကျွန်တော်73ကိုကြိုက်တယ်ဒါပေမဲ့နောက်ပိုင်းမှာ73ကိုကြိုက်တော့ကျွန်တော်မိမိုက်တွေ့ပြီကျွန်တော်ကိုးကနေမှကြိုက်တော့ကိုးကနေတော့ကျွန်တော်အခုဘာပြောပြောကိုးကနေတော့အရန်ကြိုက်တယ်ဖဲကြိုင်ကိုးနိုင်တယ်လေတဲ့မှာဆရာကြီးတွေတော်ပါပြီချက်ကူမိပါတယ်ကျွန်တော်ကိုးကနေတော့ကျွန်တော်အခုနောက်ပိုင်းအရန်ကြိုက်တယ်အဲအခုဟိုနောက်ဆုံးကျွန်တော်ဒီ solo album နဲ့များစွာရှိတယ်မှာကြတော့72ပုတ်တချင်72ပုတ်ဟုတ်တယ်ဒါပေမဲ့ကျွန်တော်9ပုတ်ပဲထည့်မယ်လို့ထားတာ9ပုတ်ပဲထည့်မယ်လို့ထားတာဒါပေမဲ့အဲတချင်းကိုကျွန်တော်အကြတော့များများစစထည့်နေတာ ਨੇ တချင်းအများဖြစ်သွားတာပေါ့နော်တကယ်တော့ကျွန်တော်9ခန်းကိုအရန်ကြိုက်ပါတယ်ဟုတ်ကဲကျွန်တော်နောက်ထပ်မိန်းကုန်းတစ်ခုထပ်သွားလိုက်အောင်ကြည့်ပန်းနိုင်ရတော့ဟိုကျွန်တော်တို့ဒူတိုင်းမှာတော့အဲ့လိုဟိုရည်ရွယ်ထားတဲ့ကြီးမန်းထားတဲ့နေရာတစ်ခုတော့ရှိရမှာပြောသေးတာဟိုကျွန်တော်ပန်းနိုင်တစ်ခုတော့ရှိရအဲကျွန်တော်လည်းအဲ့လိုမျိုးပဲဟုတ်ကျွန်တော်အခုလိုပေါ့နော်လူတိလာတဲ့တချင်းတွေအဲကျွန်တော်တချင်းတွေမြန်မာဆဆနားထောင်လာတယ်အဲကျွန်တော်သဘောကျလာတယ်ဆိုတာကျွန်တော်ကြားထဲမှာမနာလို့ကျွန်တော်ဒီမှာကျွန်တော်ဘလို့ပဲခက်ကျွန်တော်ဘလောက်ပဲငတ်နေငတ်နေပြကျွန်တော်ဘလို့ပဲဖြစ်နေကျွန်တော်အဓိကကျွန်တော်ရအောင်ကျွန်တော်လုပ်တယ်ကျွန်တော်ရအောင်ကြိုးစားတယ်ကျွန်တော်မရက်ဘူးကျွန်တော်မှတခုကျွန်တော်ရဲ့စိတ်တခုရှိကျွန်တော်ဘာလုပ်ပဲလုပ်ဒီတခုကငါအကောင်းဆုံးလုပ်မယ်ဆိုတော့ဒီအလုပ်ပေါ်မှာငါချစ်ရမယ်ဆိုတဲ့ဟာတခုရှိတယ်ကျွန်တော်ဟိုအရင်တော့ရုပ်ရှင်ပေါ်မှာအခုံပြတဲ့အလုပ်လုပ်တယ်ဆိုလဲကျွန်တော်အဲ့ဒါကိုကျွန်တော်ရုပ်ရှင်ရိုက်ချင်လို့ကျွန်တော်ကအဲ့မှာသွားလုပ်တာအဲ့ဒီလုပ်ရဖို့အတွက်ကျွန်တော်တစ်နှစ်လောက်ဆောင်ရဂျာထဲမှာဟိုဗါလဲတော့ပယ်တဲ့ထဲမှာကျွန်တော်ဖောင်တွေကပါဝါတာတော့ပါလို့အဲ့ဒါကိုကျွန်တော်ပြန်ပြီးတော့အဲ့ရုံးသွားပြီးကျွန်တော်လှုပ်ရှားထားတယ်ကျွန်တော်တစ်ချက်ကြည့်ပေးပါအောင်ဆိုတာအဲ့မှာအလုပ်ကရကျွန်တော်လှုပ်ချင်တာလူပညာလို့ဒါပေမဲ့ကျွန်တော်လက်ရှိမှာဖြစ်နေတာတန်ပြခုံပြတဲ့အလုပ်အဲ့ဒါပေမဲ့အဲ့ဒီလုပ်မှာကျွန်တော်အကောင်းဆုံးကျွန်တော်လုပ်တယ်ဒီလုပ်မှာယူသားတယ်ကျွန်တော်ဒီလုပ်မှာကျွန်တော်ရအောင်ကြိုးစားတယ်အဲ့အချိန်မှာကျွန်တော်တက်တူးတွေရတယ်ကျွန်တော်ရှိနေပြီဗျာကျွန်တော်အမှုပညာလုပ်ဖို့အတွက်ပဲဒီတက်တူးတွေကျွန်တော်ထိုးတာကျွန်တော်ဒီရအောင်အဒီကိုပိုင်လုပ်ပဲလုပ်မယ်ကိုလုပ်ချင်တဲ့အမှုပညာကိုပဲလုပ်မယ်ဆိုကျွန်တော်ဒီရအောင်ထိုးတယ်အပြီးွားရင်ဘယ်လောက်ထိကျွန်တော်အလုပ်ကြိုးစားလဲဆိုရင်ဝန်ထမ်းကောင်းဆုံးအဲ့ဒါကိုကျွန်တော်အရင်ဆုံးရတာအဲဒါပေမဲ့ကျွန်တော်ဥပစာကလည်းဝန်ထမ်းအဲ့လိုရာပြီးထိုးတာတွေပါကျွန်တော်အဲ့လောက်ထိမရှိဘူးအဲ့ကျွန်တော်တက်တူးတွေပါနေလို့
ဒါပေမဲ့အဲ့လောက်တော့မဟုတ်ဘူးဒါပေမဲ့ကျွန်တော်အဲ့လောက်တစ်ခုကိုကျွန်တော်ရအောင်ကြိုးစားတယ်ပေါ့နော်အဓိကပန်းနိုင်ပေါ့ကျွန်တော်ပြောချင်တာပန်းနိုင်ဒီအောင်ငါဘယ်လိုသွားမလဲဘယ်လိုရအောင်လိုးရမလဲဆိုတော့ဒီတယောက်မှပန်းနိုင်တော့ရှိရမယ်အဲ့ပန်းနိုင်ရှိမှပဲတဖြည်းဖြည်းနဲ့ကိုကတော့ရောက်မှာပဲအဲ့ဈာမအခက်ခဲတော့ရှိမှာပဲအဲ့ခက်ခဲရှိတဲ့အချိန်ညရင်ဟိုစိတ်တက်မကြဘူးနဲ့မရက်သွားဖို့တော့အရေးကြီးတယ်တစ်ချိန်ညရင်တော့ကြိုးစားတဲ့လူတယောက်တိုင်းမှာသူ့ရဲ့ထိုက်တန်တဲ့နေရာတစ်ခုကတော့ရှိနေမှာပါဟုတ်ကဲ့ကဲနောက်ဆုံးမေးခွန်းတစ်ခုရအောင်ပြီနောက်ဆုံးတစ်ခုကျွန်တော်ဆက်ထုတ်လိုက်အောင်အေးကျွန်တော်အယုံကြည်ရဆုံးအရာကနှစ်ခုရှိတယ်တစ်ခုကကျွန်တော်မိမတစ်ခုကကျွန်တော်ရဲ့ဂီတနုပညာအခုလဲဆိုတော့ကျွန်တော်မိမကိုကျွန်တော်ဘာကြောင့်ယုံကြည်ရလဲလို့ပြောရင်ဒီမိမကျွန်တော်ကိုဒုက္ခရောက်အောင်ဘယ်တော့မှလုံးဝမဟုတ်ဘူးနော်ကျွန်တော်ကိုကောင်းတဲ့အရာတွေပဲသူကစတွေ့ကြတယ်ကျွန်တော်လှုပ်ပေးခဲ့တဲ့ဟာဆိုတော့ဒါကျွန်တော်အယုံကြည်ရဆုံးလူတစ်ယောက်ပေါ့နော်လုံးဝအယုံကြည်ခပါမှာအယုံကြည်ရဆုံးလူတစ်ယောက်လို့အဲကျွန်တော်ကတော့တွေးတယ်ပြီးရင် तू อ่ะဟိုအများတန်းကျွန်တော်လမ်းကောင်းပဲပို့ပေးတယ်ဗျာဘယ်ရမဆိုဘယ်ရမှားတယ်ဗျာကျွန်တော်အများတန်းပြောပြကျွန်တော်မိမပြောတဲ့အရာတိုင်းကိုကျွန်တော်လှုပ်တိုင်းကိုကျွန်တော်မှန်တယ်အဲ့တော့ကြောင့်ယုံကြည်ရဆုံးထဲမှာကျွန်တော်မိမပထမပေါ့အဒုတိယကတော့ကျွန်တော်အနုပညာ तू อ่ะလဲကျွန်တော်ဒုက္ခရောက်ဘယ်တော့မှလုံးမှာမဟုတ်ဘာဖြစ်လဲကျွန်တော်အနုပညာဘုံမှာကျွန်တော်ယူသားတယ်ကျွန်တော်ယူသားတဲ့အတွက်အနုပညာလဲကျွန်တော်ယူသားတယ်ဒီအနုပညာကိုကျွန်တော်ချစ်တယ်ဆိုတော့ဒီအနုပညာကိုအရင်ယူသွတ်တယ်တန်ဖိုးထားတယ်အဲ့တော့ကြောင့်အနုပညာကျွန်တော်ပြန်ပြီးတော့တန်ဖိုးထားမှာตัวเลยจนตําโพทามาจนเอาเลยตูเบรอมมาแลมมาย่างออกลงมาหมดอือแม้นั้นจนเอาแลมหันมาเว้ยดิอนุปัญญาจนเอาขอส่งวามาเว้ยไอ้ตัวจังจนเอายงจีอาซงอ่ะจนเอาไอ้เมมมาเนี่ยจนเอาอนุปัญญาบ่าวควอชชั่นเนี่ยก็ผีลุปีว่ะจนเอาญีโกมอนมาดิไมซันญามาปริตัจจีดิแหละดิเมโกนี่ก็จนเอาผีเล่ได้หาดิโจไจเน่ตัดเมลุเลยจนเอาเหมี่ยวเล่นมาได้จนเอาผีเล่ได้แต่มาก้าวหน้าเล่ดิชื่อเนี่ยอยู่บ่เนาะไม่ก้าวหน้าเล่ดิชื่อเลยเปยบ่เนาะไตสั่นหน้าเล่ดิชื่อเลยคันซาบ่โอเคจนเรารอบคราวအားလုံးမြန်မာမှာပြန်ဆောင်ကြမယ်ဒီကိုမမရဲ့အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ကျေးဇူးခံစားပြီးွားတဲ့အတွက်ယောယံပြီ